ရန်ကုန်မြို့ပြအများပြည်သူတည်ယူပို့ဆောင်ရေးအများနဲ့သက်ဆိုင်သောကုမ္ပဏီ YUPT မှအစုရှယ်ယာထည့်ဝင်ထားသူတွေကအစုရှယ်ယာတွေကိုပြန်ထုတ်ပေးဖို့အတွက်အချိန်ချင်းတောင်းဆိုခဲ့ပေမယ့်အခုချိန်အထိပြန်မထုတ်ပေးသေးတဲ့အတွက်ဖေဖော်ဝါရီလ4ရက်နေ့ကစတင်ပြီး3ပတ်အတွင်းမထုတ်ပေးသေးပါက YUPT နဲ့သက်ဆိုင်ရာတာဝန်ရှိသူတွေကိုတရားစွဲဆိုသွားမယ်လို့သူတို့ရဲ့သဘောထားကိုပြောပါတယ် YUPT ကမြို့ကဥက္ကဋ္ဌနဲ့ဒါကြမှာတာဝန်ရှိဘာလို့အန်ဂျယ်ရိုကိုပြေသူတို့ကဟောအနေဆုံးရာစီမံခံရရှိတယ်အဲ့ဒီပုံစံတွေပါဟောဖေဆိုတော့ဆွဲတယ်လည်းဆွဲပါဒီကကွန်မြူနီယာဆွဲဟမ်တို့ကဒါဒါပြီးဘယ်စီမှာဆွဲမယ်ဆိုတာအခြေရတော့အဲ့ဒါတော့ဒီဒေတာရှင်းလင်းမှာလုပ်တယ်အဓိကရွယ်ချက်ကြီးအခြေရရှာကြည့်ပြောင်းဝယ်ဖို့အခြေရရှာတွေဝယ်ပြီးတော့အခြေရကဒီကွန်မြူလက်မကြည့်တော့တို့လည်းပြောပါတော့လက်ရှိအခြေရလက်ရှိအခြေရဒီရှာတွေဝယ်မပေးရှာတွေတော့မပေးဘူးဝယ်မပေးဘူးဆိုတော့အခြေရအချိန်တိုင်းတာပေါ့ပမာနှစ်ပတ်သုံးပတ်သုံးပတ်ပြောမှာအခြေရဆက်ဆောင်တာရန်ကုန်မြို့မြန်မာ Press Freedom Center မှာဖေဖော်ဝါရီလ4ရက်နေ့ကသတင်းစာရှင်းလင်းမှုတရက်ပြုလုပ်ပြီးအစုရှယ်ယာဝင်တွေကအခုလိုပြောခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းအနေနဲ့ YBS ရင်လိုင်းတွေစတင်ပြေးဆွဲဖို့ဘတ်စကားပိုင်ရှင်တွေနဲ့တွေ့ဆုံချိန်2016ခုနှစ်တုန်းကလစဉ်ရှယ်ယာတွေကိုအမျက်ခွဲဝင်ပေးမယ်လို့ပြောခဲ့ပေမဲ့ YBS 3နှစ်ပြည့်အခမ်းအနားမှာတော့9နှစ်နေမှအမျက်ရမယ်လို့ပြောခဲ့တာကြောင့်ပေးထားတဲ့ကတိအတိုင်းဆောင်ရွက်ပေးမှုမရှိဘူးလို့လည်း YUPT ကုမ္ပဏီကရှယ်ယာရှင်တွေကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။ဘိုးတော်ကတော့တစ်လတစ်ခါပေးမယ်။အခုကျတော့9နှစ်နေတော့မှဟဲ့လားအရင်ချိန်မှပေးမယ်လို့ပြောလာတဲ့စကားဒါပွင့်လင်းမြင်တာမှုမရှိတဲ့စကားနော်။ရှင်းရှင်းပြောရရင်တော့ဟိုပါပေါ့ဟိုအနိုင်တဲ့ပြောတဲ့စကားပဲကျွန်တော်ပြန်ပြောခွင့်မရှိတာ။19ရက်6လနော်2016ခုနှစ်ကကျွန်တော်တို့ကတိပေးထားတဲ့အထောက်အထားကျွန်တော်တို့မှာရှိနေတယ်။ဒါလားလာစဉ်ဝယ်ပေးမယ်ဆိုပြီးတော့နော်နောက်တစ်ခါ9နှစ်နေမှအရင်ချိန်ပဲဆိုတဲ့စကားလေးအထောက်အထားရှိပြီးပြီ။ဒါကပုံကူတယောက်တည်းကပြောတာ။နော်လိုအပ်လာလို့ရှိရင်ကျွန်တော်တို့ကဒါဒီစီဟိုဒီတရားစွဲတဲ့နေရာမှာဟဲ့လားဒီဌာနဆိုင်ရာအကြီးအကဲတွေကိုစွဲရင်ကျွန်တော်တို့ကခွင့်ပြုချက်တွေယူရပါတယ်။အဲ့တော့ကျွန်တော်တို့စောစောကတင်ပြထားတဲ့အတိုင်းကျွန်တော်တို့မဆောင်ရွက်ပေးတဲ့ပုံစံတွေပေါ့နော်ကျွန်တော်တို့ပြောပြပါတာဝန်ရှိတဲ့ပုံစံတွေအားလုံးကိုတရားဆွဲသွားမှာကျွန်တော်တို့အမိလို့ YUPT မှာ share ထည့်ဝင်ထားတဲ့ share ရှင်စုစုပေါင်း289ဦးရှိတဲ့အထက်က229ဦးက share ထည့်ဝင်ထားပြီး3နှစ်ကျော်အထိအမျက်ငွေမရတာကြောင့်အခက်အခဲတွေ့နေတဲ့အတွက်သူတို့ရဲ့ share တွေကိုပြန်ထုတ်ပေးဖို့လက်မှတ်ထိုးတောင်းဆိုထားတာဖြစ်ပါတယ်YUPT ရဲ့ share တန်ဖိုးဟာစုစုပေါင်း 5.6344 ဘီလီယံရှိတဲ့အနက်အခုပြန်ထုတ်ပေးဖို့တောင်းဆိုထားတဲ့ share တန်ဖိုးကတော့ 4.93 ဘီလီယံတန်ဖိုးရှိတယ်လို့လည်းသိရပါဗျ။ကျမကတော့ဖူးဤနွယ်ပါ။